လိုက်ညာဘက်ကိုစိတ်ကနေပြညာဘက်ကိုသွားကြောင်းအလိုအလုံးမလာပါဘူးသူသစ်ကောင်းတဲ့နဲ့ကြိုးစိုးပါတယ်ဒါကတော့ကျွန်တော်တို့လိုင်းရညီကိုဒါဒီဝမ်မောင်းနဲ့ဖြစ်ပါတယ်ဒါဒီကတော့အရင်တော့လည်းကားမောင်းပူထားတဲ့အခန်းရှိတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ကဒါတွင်းထဲမှာနည်းနည်းလေးပြန်ပြီးတော့ train ပေးတာနဲ့ကျွန်တော်တို့လမ်းပေါ်တက်လာတာဖြစ်ပါတယ်ဟိုလက်ရှိရောက်နေနေရတော့ကျွန်တော် inside ကုန်းတောင်းမှာပါinside ကုန်းတောင်းပေါ်နေကျွန်တော်တို့ဒါဘိုလန်းကိုဆင်းမှာဖြစ်ပါတယ်ဘိုလန်းကိုဆင်းပြီးတော့ပါရမီလမ်းဘက်ကိုပြန်မှာဖြစ်ပါတယ်ကျွန်တော်ရှင်းလေးထည့်စက်နဲ့ဖြုတ်လိုက်တော့ပေါစကာနောက်ကိုစီပေါစကာတိုင်းသွားမှာကျွန်တော်တဲ့သွားမှာတော့ပိုင်းနဲ့ဆိုင်နေတာဒီပါပြီပိုင်းခဏလေးစောင့်ဒီတိုင်းလေးတော့ရှေ့ကားနောက်ရှေ့ကားထွက်မှလိုက်ထွက်နော်ကျွန်တော်တဲ့နေ့အမေဆိုတော့သူသစ်ပေးရဲ့ Messenger တို့မဟုတ်တော့ Viber နံပါတ်နဲ့ဖုန်းနဲ့လိပ်စာလေးပို့ပေးထားလို့ရပါတယ်ကျွန်တော်ရင်ရောက်ဝန်ဆောင်မှုရှိပါမယ်TikTok channel YouTube channel မှာလည်း video file လေးတင်ပေးထားပါတယ်ဝင်ရောက်လေ့လာပြီးတော့စိတ်ဝင်စားတယ်ဆိုရင်ဒီမှာစိတ်လေးတွေပို့ပေးထားပါသိကျင်တဲ့မေးခွန်းလေးရှိလည်းမေးပေးထားပါကျွန်တော် video reply လေးနဲ့ကျွန်တော်ဖြေချပေးနေပါတယ်ကြည့်ရှုအားပေးတဲ့တူချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ထူးသစ်ကောင်းမွန်တင်တာဖြစ်ပါတယ်ဒါရည်အပေါ်ကျော်ပဲလိုက်ပါ